မြောက်လိုင်းနဲ့စိုးဝင်းတဲ့အုပ်စုကိုတစုံတရာထပ်ပေါက်အတွက်ပြည်လျာပြည်လျာကြောင်းရှာဖို့ပြားတို့ပေးထားဖို့ရပါတယ်ဒါကြောင့်လည်းအခုဒီနာလီတိုက်လေလာနေပါဆောင်ရကြရအောင်ပြင်ကြောင်းပြောနေတိုက်လေလာတယ်ချတိတိဆိတ်ဆိတ်ပဲသွားရတယ်အောက်ဆိုတော့ဒီကုန်းကြီးကအတန်ကြားနေလှမ်းပြစ်တာဆိုလို့ကျွန်တော်ဆိုရင်အဲ့ထောင်မရောက်ခင်တိတိလေးသွားရဲမှာကျွန်တော်ရိုက်ထားတာကျင်ထားတွေ့ပါလိမ့်မယ်အဲ့ပပတ်လေထောင်ရဲ့ပပတ်လေလမ်းမတိုင်းမှာဆောက်အခုပြည့်စီနေသူကအထက်ထောင်ထဲကနေအခုပတ်ပြစ်နေပပတ်လေအခုပြည့်စီအိတ်ဒီအကုန်လုံးဟိုရီပွင့်တခါကြိုကြပါအဲ့နဲ့ရိုက်ရိုက်ပြီးတော့စပီကာလေးတိတ်တိတ်သွားစင်စင်ပြီးတာနဲ့စပြောပြီးတိတ်တော့မကြဘူးဗျာ3မိနစ်3မိနစ်ပဲရှိသေးတယ်စထူတော့ပဲထူတော့ပဲအမကျွန်တော်လည်းတောက်လျှောက်ပြောတာရှိရတော့ပြောတယ်ပေါ့ဟုတ်ကဲ့ကျွန်တော်ဒီအမကနေအလုပ်ဒီမလုပ်ဖို့နဲ့လက်နဲ့ချဖို့သို့မဟုတ်လက်နဲ့ချလို့အသုံးလို့မခံနိုင်ဘူးဆိုရင်လည်းမခံချင်ဘူးဆိုရင်လည်းပြည်သူကပြည်သူကိုကာကွယ်ပေးဖို့တက်ဆင်ပေးထားတဲ့လက်နက်တွေကိုပြည်သူကိုပြန်အပ်တယ်လို့ခင်ဗျားတို့သုံးလို့မှာခင်ဗျားတို့တရားအခုမင်းအောင်လိုင်းနဲ့စိုးဝင်းတို့ကိုခင်ဗျားလုံးလုံးမကြဖြစ်တယ်ဒါကြောင့်ပြန်လာပါဆက်ပြေဖို့လားတော့စိတ်သေးရှိတိုင်းလေးပြောတယ်ဗျပြောတော့ခုနှစ်လုံးမြောက်ရှစ်လုံးမြောက်လောက်မှာမောင်နဲ့မှန်းပြီးလိုက်ပြင်နေတယ်ဗောလို့စပီကာတန်ကြားတဲ့ဘက်ကိုလိုက်ပြင်နေတော့ခုနှစ်လုံးရှစ်လုံးမြောက်လောက်မှာကျွန်တော်ကအထက်သုံးတက်လောက်ရှိတဲ့ဟာရဲ့ဟိုဟာဗောကျွန်တော်ပေါ်ထက်မှာကျွန်တော်ပြောနေပြောနေတော့အဲ့ရှစ်လုံးမြောက်လောက်ကကျွန်တော်ရဲ့အောက်ထက်အထက်ကနံရုံလာမှန်းလာမှန်တော့အဲ့ဒီအချိန်နဲ့ကျွန်တော်တို့အဘော်ဒီတက်ပြီးတော့မှန်ခွဲတွေပါအကုန်လုံးစင်ပြီးတော့ကျွန်တော်ကိုမထင်ဘူးလားဆရာကျွန်တော်အပူကနေဖြစ်ပါခုကနေဖြစ်သွားတာပေါ့နော်ဟာပေါက်သွားရလားမသိဘူးအဲ့တော့ကန်တီသွားလို့ပေါ့နော်သူတို့ဘက်ကတော့ရအောင်ကျွန်တော်အပီးတိုင်းလုတ်တင်ဖို့ချိန်မှုဖို့တို့ကြိုးစားလာတဲ့နေ့အမိတ်ပေးလိုက်တဲ့သဘောတော့ရှိတယ်ဒါမှမဟုတ်လေလွိုက်ပေါ်ထောင်ထဲကအုပ်စုကလွန်စွာမှလူ့စေဝါးတွေပုံဆွဲပြီးလူစိတ်ပြောက်နေတဲ့သဘောရှိတော့ကျွန်တော်ကဒီလိုရက်ဆက်ရန်ဆိုင်ရန်ကားတဲ့စစ်တပ်တရားထိန်းချုပ်ထားတဲ့လွန်ကောရင်းထောင်နဲ့အကျဉ်းသားတွေရဲ့ဘဝကိုကျွန်တော်အခုချိန်မှာကိုချင်းစာတွက်စာကြည့်ကြနာဇီဖက်ဆစ်ဒီအောက်မှာနေခဲ့တဲ့ဂျူးတွေထဲပိုဆိုးနေလိမ့်မယ်လို့ကျွန်တော်မြင်မိတယ်။အရန်ရစ်စစ်ဟာဆိုလွန်ကောထောင်ထဲကနိုင်ငံရေးအကျဉ်းသားတွေတော့မလွဲဘူးပေါ့နော်။တော်တော်လေးကိုအချိန်နေဆုံးမဲ့ပုံစံပဲပေါ့နော်။မြန်မြန်ကယ်ထုတ်နိုင်တော့ကောင်းပါမယ်နော်။ဆက်ဆက်ကိုပတ်ပစ်နေတာဟိုဒီကောင်တွေလေ။အဲလိုင်းလည်းတိတ်အချိန်နေမကောင်းဖြစ်နေတယ်ဗျ။ဟုတ်လိုင်းဟိုအချိန်တော့ Okay.တော့ထောင်ရှိရခြေနေပေါ့နော်။ဆိုကျွန်တော်ခြုံမေးချင်တာကအဲ့တော့ကျွန်တော်တို့ပြီးခဲ့တော့ကကရင်ဒီမှာတော့ပြီးခဲ့တော့ကဟိုဗျာကုမာဝီတို့ဟိုလက်နဲ့ချခဲ့လို့မှလက်ကောတက်ကတော့ထဲကစစ်သား30ကျော်လက်နဲ့ချတဲ့မြင်ခွင့်တွေကျွန်တော်တွေ့ရတယ်ပေါ့နော်။အဲ့ဒီနောက်ပိုင်းနောက်မီဒီယာမှာပေါ်တဲ့လက်နဲ့ချမှုတွေလေအဲ့ဒီမှာလက်နဲ့ချတာကတို့ညင်းလို့လုံးဝများခဲ့ရောနော်။တည်တည်ချာဗီဒီယိုတွေထားတဲ့ခါကျလည်းရမ်းကောင်းတယ်နော်။တက်တည်ဖြစ်သွားတာပေါ့နော်။တနိုင်ငံလုံးလက်တည်သွားတာပေါ့။နောက်ကြိုင်လည်းလေမင်းများ recording ဗီဒီယိုရကော့နေမှာနော်တေချာတင်းထားရင်တော့ကောင်းမှာနော်လက်ရှိတယ်လို့ကြားတယ်လက်နဲ့ချတယ်ပဲဆိုဆိုပဲပြောင်းတယ်ပဲဆိုဆိုပေါ့ဗျာဒီနေ့ပူပေါင်းတယ်ပဲဆိုဘယ်လိုရှိလဲအဲ့နောက်ပိုင်းအခုဟိုနေမျိုးစင်စီယိုတာပြင်ဒီကြားမှာအဲ့လိုမျိုးစဝင်ကလေးကကျွန်တော်ချိတ်ဆက်လာတာတွေကတော့ရှိတယ်ဗျစဝင်ရောလာကလေးကအထူးသဖြင့်ရဲရရှိကြီးချုပ်ပါတယ်ရမှုကြီးတွေပေါ့အဲကျွန်တော်ခေါ်ထုတ်ထားတယ်အခု KSC ဆိုပြီးတော့ Trinity ဒီ Security ဟိုအခွဲနဲ့တူတယ်သူတို့မှာအဲတာဝန်ပေးထားတယ်ပဲပြောင်းလာတဲ့ရမှုကြီးတွေပေါ့နော်နောက်တစ်ခါဘူကြီးအဆင့်တွေပါတယ်ဒီဘောလခဲတို့ဒီဖားဆောင်တို့ခဲအတွင်းနဲ့ပတ်လည်ရရပေါ့အဲသူတို့တွေကိုလည်းကျွန်တော်တို့ဆွဲခေါ်ထုတ်ထားတယ်ဒါပေမဲ့ညသွားဖြစ်ရင်ကျတော့ Greenie ပြည်တွေကမဟုတ်ပဲနဲ့တောင်ငူတို့ဒီအခြားနေရာတွေကမြို့တွေကဖြစ်တယ်ဒါကိုလည်းကျွန်တော်လှမ်းဆွဲထုတ်ပြီးတော့ဖြည်းတော့ကဲ့ပြီးတော့ခေါ်နေရတာပေါ့ကျွန်တော်ဒီ Greenie တွေရောက်လာအောင်လို့ပေါ့နော်ဆိုတော့ဟိုလက်ရှိအခြေအနေရတော့အကျဉ်းကျန်ကျန်နေတဲ့အုပ်စုကမလေးဆိုတော့ကျွန်တော်ပထမဆုံးဒီချစ်စကန်အနည်းဆုံးတစ်ခုရောက်ချင်းကျွန်တော် live တွေ့ဟာစကားပြောပြလိုက်တာတွေ့ပါလိမ့်မယ်ကျွန်တော်တာစကန်အသေးဒီဝင်တွေ့ခဲ့တယ်ဆိုတော့တတ်ပေါ့နော်တို့တွေကတော့ကျွန်တော်တို့ wine pack ပိတ်ဆို့ထားပြီးတဲ့တတ်ပေါ့ကျွန်တော်တောင်းလိုက်တဲ့က wine pack ပိတ်ဆို့ထားပြီးတာအဲကျွန်တော်တာစကန်အသေးဒီဝင်သွားပြီးတော့သူရဲ့ဒုတိုင်မှုလို့ဆိုလို့ရတဲ့အရာရှိနဲ့ကျွန်တော်ဝင်ဆွေးနွေးခဲ့တယ်ပေါ့တို့တော့လက်ရှိအခြေအနေတွေသိနေတယ်ဗျတို့ရှိစစ်ကူပြစ်ကူလည်းမလာနိုင်တော့ဘူးအဲသူတို့တခုခုတော့ဆုံးဖြတ်ရတော့မယ်ဆိုတော့သူတို့တည်နေတယ်ဒါပေမဲ့အခြေအနေကိုစောင့်ကြည့်နေတဲ့သဘောပေါ့ဘယ်အခြေအနေဖြစ်မလဲလိုက်ကော်တို့ဒီအခုလက်ရှိအဲလာရှိုးပါတိမ့်ပိုက်ပြီးတော့သွားနိုင်တဲ့အနေထားတို့နောက်တခါရခိုင်မှာဗျူဟာလိုက်တွေအခုလက်နဲ့ချပြီးတော့အေးအဒီတခါစားတွေလိုက်ကိုခြေမှုတိုက်ခိုက်နိုင်တဲ့အနေထားတို့ဒါတွေကိုသူတို့ကကြည့်ပြီးတော့မှအကဲဖြတ်နေတာပေါ့နော်အကဲတဲ့လိုက်ကော်ကိုကျွန်တော်တို့အပြည့်စုံသိမ်းနိုင်မယ်ဆိုရင်တော့ဒီနေ့ပြည်ထဲမှာရှိတဲ့တန်ရင်အကုန်လုံးလက်နဲ့ချမဲ့သဘောရှိတယ်။တို့ရဲ့ကဲကိုကျွန်တော်ကြည့်ရတာပေါ့နော်။နောက်ဆုံးမမရရင်လည်းတို့ကိုတို့တက်တည်နေတက်တည်သွားမဲ့သဘောလို့ရှိတာပေါ့နော်။အဲ့ဒါတော့ပြောလို့မရဘူးနော်။အခုဆိုရင်ကဲဟာစော်ဘုံရင်တို့ light တွေမှာပေါ့နော်။ချုံမြင့်မြင့်တို့စကားတွေပြောနေတယ်မှာတို့ဘာပြောဘာအဓိကပြောလဲဆိုတော့လက်နဲ့ချမဲ့စာဒီတေခံဖို့ပေါ့နော်။အဲ့ဒါကိုပဲတို့ design မမပြောနေတာ။တို့လက်နဲ့ချတော့တို့လုံးဝမကြိုက်ဘူး။အဲ့တော့
ဒီဒီမှာတော့လက်နဲ့ချတာရန်သူလက်နဲ့ချတာမဟုတ်ဘူးเนาะတကယ်တော့ရန်သူမဟုတ်ဘူးเนาะပြည်သူတွေပေါ့เนาะအဲ့တော့ဒီနိုင်ငံကတခြားနိုင်ငံကလာတိုက်နေတာမဟုတ်ဘူးကိုယ့်ရဲ့အာဏာကိုယူသွားလို့လာတိုက်နေပြန်တိုက်နေကြတဲ့အခြေအနေပေါ့เนาะအဲ့တော့လက်နဲ့ချရင်လေကိုကတခြားနိုင်ငံကိုလက်နဲ့ချတာမဟုတ်ဘဲကိုယ့်ပြည်သူလက်နဲ့ချတာဖြစ်တဲ့တော့เนาะလက်နဲ့ချလိုက်တယ်ဆိုတော့အသက်ချမ်းသာအသက်လည်းမသေတော့ဘူးเนาะပိုကောင်းတာပေါ့အဲ့ဒါဘာမှမဟုတ်ဘဲねအခုကတော့ဒီသူတို့တွေကတော့ဒီကိုကအသေးခံဖို့အထိပေါ့နော်အသေးခံဖို့အသေးခံဖို့ပေါ့နော်အသေးခံပြီဆိုရင်သူကဟိုဘယ်လိုမလဲမသေးခင်မှာတော့ဟိုသူရဲကောင်းဘွဲ့ဘာညာကိုကချီးမြှောက်တာမရှိဘူးတေးပြီးမှပဲသူကချီးမြှောက်တဲ့ခါကျတော့အဲ့ဒါတေးပြီးမှသူရဲကောင်းဘွဲ့လိုချင်တဲ့သူတွေတော့မသိဘူးပေါ့နော်ဒါမှမဟုတ်ကိုအသက်ကိုတံပိုးထားပြီးမှမိသားစုတက်တံပိုးထားတဲ့လူဆိုရင်တော့ဘာလို့အောင်လဲဆိုတော့တိတယ်မှာလေနော်အာသူတို့တဲ့နောက်ဆုံးပိတ်ဖြစ်သွားပြီကျွန်တော်တို့ဆိုရင်အနာအထိသွားပြီးဖြောက်ဖြားတယ်စီယုံနဲ့ထွက်လာပါမင်းတို့အသက်ရှင်ခွင့်ပေးမယ်ဆက်လက်ပြီးယာဓုတောင်ပေးဦးမယ်ထပ်ပြီးတော့ယာဓုတောင်ပေးယာဓုတိုင်းဆက်လက်ထမ်းဆောင်ဝင်တော့အာမခံနေလို့ပြောလာတော့မှသူကရဲဆက်ဆက်ကျွန်တော်တို့လက်နဲ့တင်နေပြန်ပြစ်တယ်ဆိုတော့သူကဂိတ်ကန်းကုန်သွားပြီပေါ့ဆိုတော့ဟိုလက်နဲ့ချဖို့ကတော့ဟိုဘယ်ပြောင်းလာဖို့ကတော့ခင်းရင်းသွားပါလိမ့်မယ်ကျွန်တော်ပြပြရတော့ပေါ့ဒါပေမဲ့တူးချင်းတယောက်ချင်းနေအနေနဲ့တော့ချိတ်ဆက်ပြီးတော့ကျွန်တော်ကဲထုတ်ဖို့အစီအစဉ်နေရှိပါလိမ့်မယ်ယူချင်းဆိုအမတူချင်းရဲ့သူတို့မယုံကြတော့ရသမျှကျွန်တော်တို့အခုဆက်သွယ် channel တွေဖွင့်ပေးထားကြတော့အခုဆက်သွယ်နေတယ်လို့ပြောတယ်ဆိုတော့အဲ့သူတို့ဒေတာခံတော်လိုင်းတက်ဖွဲ့တွေကိုကျွန်တော်တို့အခုညီတောင်းပြီးတော့ထားခဲ့တယ်ပေါ့နော်ဒီ channel မှာဖွင့်ထားပေးပါမေးလာရင်ကျွန်တော်ကိုစားဖြေပေးပါကျွန်တော်ကဒီဘက်တခြားမျိုးတွေမျိုးလိုက်စီးရုံနေရတာဆိုတော့သူတို့ကလည်းလိုလိုလလလက်ခံတယ်အဲ့တော့ချိတ်ဆက်လာတဲ့တူချင်းစီတွေကိုကျွန်တော်တို့ခေါ်ထုတ်သွားနိုင်မယ့်အနေအထားတွေရှိပါတယ်ဗျဟုတ်ရှိတော့ရောက်နေတာတော့အများကြီးပဲကျွန်တော်တွေ့ခဲ့ပြီးအများကြီးအရာရှိတော့ရဲဘော်တွေရောအစုလိုက်တွေကျွန်တော်တို့ဒီကြောင်းရံကာကွယ်နိုင်လောက်တဲ့တောအုပ်တွေထဲမှာအဆောက်အုံတွေဆောက်ပြီးကျွန်တော်ထားတာရှိပါတယ်။အဲသူတို့တွေနေလည်းမကြခင်မှာအဲစုစုစည်းစည်းနဲ့ကျွန်တော်တွေ့ပြီးတော့ဟောတာပြောတာစီယုံတာသူတို့ရဲ့အနေအထားလေးတင်ပြတာလေးတွေကျွန်တော်မကြခင်တော့လုပ်ပေးပါမယ်။လောလောဆယ်ကကျွန်တော်တက်တိလိုက်ပြီးတော့ကိုယ်တိုင်လိုက်စီယုံနေရတယ်။ဟုတ်ရဲတွေတော်တော်များထွက်လာတာကျွန်တော်သတင်းတင်ထားတယ်။ဟုတ်တယ်ခုနကပြောရမှာပါဘူးနော်ကျွန်တော်ရှမ်းမြောက်လောလောဆယ်ခဏညင်တော့ဗောနော်အေရတော့ဘူဘာလိုက်သေးနေတယ်ရှိတယ်တချို့လည်းအိန္ဒိယထက်ထွက်ပြတော့ဗျာစသားတွေကဆိုတော့ကကြာတော့ကျွန်တော်မေးချင်တာရှမ်းမြောက်ကကျွန်တော်လောက်ကိုက်မှာလက်နဲ့ချလိုက်တဲ့လက်နဲ့ချတယ်ပြောမလားကျွန်တော်တို့ဟိုဒီပြောတာနားထောင်လည်းပြောမလားဗျာဘုံမှုချုပ်6ယောက်အပါမင်ဗောနော်ကျွန်တော်တို့တက်ခိုင်အင်အား3000ဒီတော့ဆိုပေါ့ရင်4000ကျော်ပေါ့အဲ့ဒါအခုဘုံမှုချုပ်6ယောက်ကိုဖောင်းပြီးတော့ဖမ်းပြီးစစ်စင်းလို့ကျွန်တော်ကြားရတယ်သူအစာထိုးလိုက်ပြီလို့လည်းပြီးရပါဗျာအေးယူမယ်ပေါ့ဆိုတော့ဟိုဘုံမှုချုပ်6ယောက်လည်းနဲ့ချပြီးတော့ဟိုတန်းမှာလည်းတမတရားတည်းတမမှုဖမ်းရတယ်လေနော်ဟိုလည်းဒီဖလာတွေ့ရတယ်ဆိုတော့ဘယ်လိုဘုံမှုချိုးတွေပေါ့ဘုံမှုချိုးပေါ့နော်ဟိုမှာတမမှုပြောဆိုဟိုမှာလည်းနဲ့ချတာဟို6ယောက်ဖမ်းမိတာတယောက်အသေးဓာတ်လည်းရှိတယ်ဗျာဆိုတော့ဘယ်လိုရှိလဲပေါ့နော်စစ်ကောက်စီရလက်ရှိတအခြေအနေကဒီစီလက်အတချင်နေတဲ့သူတို့ရဲ့ပြိုအပ်မှုပြိုလဲမှုကိုအပိုင်းလှိုင်းသုံးပိုင်းနဲ့ကျွန်တော်တို့မိုင်းပိုင်းမယ်ဆိုပါတော့ပျော့ပျော့နည်းနည်းမာမာပြင်းပြင်းပါတယ်ဘုမှုချုပ်အဆင့်ဆိုတာကဒီမြောက်လိုင်းတို့ပျော့ပျော့မာမာပြင်းပြင်းအဆင့်သုံးဆင့်နဲ့တိုက်မယ်ကိုနဲ့ကကကြီးဒီစစ်စင်ရေးဌာနကိုတိုက်ရိုက်ဆက်သွယ်ပြီးတော့စစ်စင်ရေးစီမံခန့်ခွဲပိုင်ခွင့်ရှိတဲ့သူတွေဖြစ်တယ်လူเจ้าကိုလည်းသူတို့ကိုယ်တိုင်တိုက်ရိုက်အမိန့်ပေးပြီးတော့ပြစ်ခတ်ဖို့အတွက်အမိန့်ပေးလုတ်ပိုင်ကူပြီးအထားချင်းခံရတဲ့အရာရှိကြီးတွေအဆင့်ဖြစ်တယ်။ဆိုတော့တာမန်အားဖြင့်ဘုံမှုတွေတည်ရင်မှုတွေဘျော်မှုတော့တွေလက်နဲ့ချတယ်ပူပေါင်းလာတယ်ဆိုတာအသိတရင်ထူးဆန်းမဟုတ်တော့ဘူး။အခုဘုံမှုချုပ်အဆင့်ဆိုတဲ့ level တွေစက္ကခမှုအဆင့်ဆိုတဲ့ level တွေဖန်ဆီးနေရတာလက်နဲ့ချလာတယ်ဆိုတဲ့အခြေအနေကြီးချင်းအဖြစ်လက်ရှိမြန်အောင်လိုင်းရဲ့အုပ်ချုပ်မှုတပင်းအုပ်ချုပ်မှုအခြေအနေဟာလုံးဝအဆုံးစုံထိပြိုပဲဖြစ်နေပြီဆိုတော့ကျွန်တော်သိရှိရတယ်။လောက်ချင်းဒီကိုလက်နဲ့ချတယ်ဆိုကြတဲ့ကဒီပိုင်းကျွန်တော်တို့မမြင်ရတယ်မသိရတယ်သူတို့ချင်းချင်းရဲထဲမှာလက်နဲ့ချဖို့ပြင်ဆင်နေတဲ့သူတွေလက်နဲ့ချနိုင်တယ်လို့တန်လျာရှိနေတဲ့ပုံကိုယ်တွေကိုစောင့်ကြည့်ကြည့်ခံရတော့ကြောင့်အပြန်လည်းသူ့ကိုစောင့်ကြည့်ကိုယ့်ပြီစောင့်ကြည့်ပြီးတော့ဆရာတပည့်အချင်းချင်းသူ့ဆရာသူ့ဆရာအပြန်အားပြန်မြန်အောင်လိုင်းတပည့်ကြီးတွေနဲ့ဆိုဝင်းရဲ့တပည့်တွေဘာလို့ဆိုတော့စက်တမှာရှိပြီးသားလေမြန်အောင်လိုင်းတပည့်ကြီးဆိုဝင်းတပည့်ကြီးအားပြန်နေကြတယ်ပြောရမှာအဲ့တော့ဟိုနေ့ကပေါ့ကူတော်စကားပြောတဲ့ဟာလည်းသူဟိုလည်းလဟာတာတော့မဟုတ်တော့ဘူးเนาะကြည့်ရတာသူလဲဒီစိုးဝင်းရဲ့အဖွဲ့ထဲမှာပါမယ်တယ်เนาะဘာလို့စိုးဝင်းကိုဒီကာချုပ်နေရထားဖို့သူပြောခဲ့တာဘူးเนาะဟုတ်တယ်မှာအရင်ဟိုစောင်းမောင်ပြုတ်သွားတော့တန်းချွေတက်လာတယ်အဲ့ကျမှတန်းချွေတပည့်လည်းစောင်းထက်တယ်ခင်ညွန့်တပည့်တွေပြုတ်သွားတယ်အစသဖြင့်ပေါ့သူကဆရာတပည့်နဲ့စစ်တင်နဲ့ဒီစောက်ထားတာဆိုတော့အခုမင်းအောင်လိုင်းကဖြည်းဖြည်းအကြနာလာတဲ့ချိန်စိုးဝင်းတပည့်တွေတော်ဝင်နဲ့မင်းအွန်လိုင်းတို့ရဲ့အင်အားစုဆရာတပည့်ဂိုင်းကနာအားပြိုင်နေတဲ့အမြင့်ဆုံးအချိန်ရောက်ပြီလို့ကျွန်တော်သုံးသပ်တွေ့ရှိတယ်။ဒီချိန်မှာ
မင်းအွန်လိုင်းကိုတစ္ဆာခံခဲ့တယ်ဆိုတော့လူအုပ်စုကသူတို့အကြနာတော့မှာဆိုတော့တီတော့ပြပြောင်းဖို့နဲ့လက်နက်ချဖို့တွေသူတို့ကြိုးစားလာနိုင်နေရှိတယ်ဒါကြောင့်လေစိုးမှုနဲ့အုပ်စုကလုံမှုယူပြီးတော့ဖမ်းဆီးတာဥပမာဆိုမုံမြင့်ထွန်းဖေခံတာစကြည့်လိုက်ပြီးတယ်ဒါမင်းအွန်လိုင်းရဲ့လူရင်းအုပ်စုကိုစိုးမှုနဲ့အုပ်စုကတဖြည်းဖြည်းနဲ့အဲတင်သွင်းပြီးတော့နော်ဒီရာပြည့်တို့အကူအညီနဲ့အဲဒီစုထုတ်တို့မုံမြင့်ထွန်းတို့ဖမ်းလိုက်တယ်သူတို့ချင်းချင်းစဖြစ်တာနော်ဖြစ်လာပြီးတော့အခုတောက်ဆိုနောက်ဆုံးမှာမင်းအွန်လိုင်းရဲ့ယုံကြည်ရတဲ့အဲလူတွေဘဘူးချုပ်တွေလက်နဲ့ချလာတယ်ဖြစ်လာတယ်ဖြစ်လာတော့အခုတခါရာပြည့်တခါဖယ်ပြီးတော့မင်းအွန်လိုင်းကသူ့အာဏာကိုပြန်တိဆောက်ဖို့အတွက်ကိုတခါတိုင်မှုအစ်စ်တင်သွေးတစ်အခုဒီရဲ့ဘက်မှာထပ်လောင်းတယ်ဆိုတော့သူတို့ချင်းချင်းအားပြိုင်မှုကလည်းအမြင့်ဆုံးဖြစ်နေတယ်သူတို့ဒီတိုင်းဆက်သွားရင်လည်းမင်းအွန်လိုင်းရဲ့အုပ်ချုပ်မှုနဲ့စိုးဝင်းရဲ့ကလစ်ကလန်မှုကလည်းပဲဘလို့မှတမတော်အတွက်စစ်တပ်အတွက်အနာဂတ်ကောင်းလာစရာမရှိဘူးဆိုတော့လည်းသူတို့သိနေတယ်သူတို့အတွက်ဟိုထပ်ပေါက်တစ်ခုကိုအပြင်းထန်လိုအပ်နေတဲ့အခြေအနေဖြစ်တယ်လို့ကျွန်တော်အခုချိန်မှာတော့အသုံးသတ်တွေ့ရှိတယ်ဒီထပ်ပေါက်ကလည်းပဲအဲကျွန်တော်တော်လိုင်းကြီးဒီလူလူတွေလိုသားချက်ကိုလည်းအဲဒုံတရားအမှတ်ခံချက်ပေးနိုင်ရမယ်ပြီးတော့လက်ရှိဖက်စစ်တပ်ထဲမှာဆက်လက်ပြီးတော့အမှုထမ်းကျင်နေဆိုတဲ့လူတွေအတွက်ကိုလည်းဒုံတရားအမှတ်ခံချက်ဆက်ဆက်ပေးနိုင်တဲ့အခြေအနေမျိုးအစီအစဉ်မျိုးကိုသူတို့ညှော်လင့်နေတဲ့အနေအထားရှိတယ်လို့ကျွန်တော်သုံးသတ်တွေ့ရှိတယ်ဒီလိုမှမလုပ်ပေးနိုင်ရင်တော့အပြုတ်အမှုနဲ့ပြိုလဲမှုသူတို့တက်ချင်းချင်း viewer ချင်းချင်းတက်မှချင်းချင်းထချဖို့အခြေအနေတွေအင်တန်နီးကပ်လာပြီလို့ကျွန်တော်တို့သုံးသတ်မိပါတယ်အေးမင်းအွန်လိုင်းနဲ့ဆိုရင်မြန်ချက်မြန်ပြီးတာပဲနော်ခေါင်းဆောင်ပိုင်းနေအားပြန်နေဆိုတော့ကျွန်တော်ဒီမှာတွေ့တယ်ဗျာဗီဒီယိုကလစ်တစ်ခုဒီမဘာသာဆရာတော်တပါးကဒီရန်ကုန်ဘာလာမန္တလေးမှာဆန္ဒပြမှာဒီမင်းအွန်လိုင်းထုတ်ထွက်ပြီးတော့ဆိုရင်ရတောင်းပန်ယူဖို့အဲ့လိုပေါ်တင်တောက်ဆုံးတာတွေ့တယ်အဲ့ဒါရောဘယ်လိုရှိလဲအဲ့ဒီဟာကလည်းကျွန်တော်တို့ကြားသတင်းလို့ပဲဆိုရမှာပေါ့နော်တရုတ်ကွန်မြူနတီပါတီအစိုးရကလက်ရှိမင်းအွန်လိုင်းအုပ်စုကို warning ပေးထားတယ်ပေါ့ဖေဖော်ဝါရီ1ရက်မတိုင်ခင်ဒီချိန်မှုပေါ့နော်မင်းအွန်လိုင်းချိန်ဒီသာသတင်းတူပေါ့နော်သာသတင်းတူပဲဖေဖော်ဝါရီ1ရက်နေ့မတိုင်ခင်ကျွန်တော်လည်းခုနနေ့သစ်မြန်မာတင်ဗီဒီယိုပြောထားတဲ့ဗီဒီယိုပေါ့နော်ကျွန်တော်တင်ပေးထားတယ်အာဖေဖော်ဝါရီ1ရက်နေ့ကသူတို့ကာလုံပြုတ်နေနေပေါ့နော်အဲ့ဒါကိုမင်းအွန်လိုင်းကသူကလည်းတတန်းတွေထတ်တိုးနေဆိုတော့ဘယ်လောက်ထိဖြစ်လာမလဲဆိုတာပေါ့နော်စဉ်းစားတုံ့တက်ထားတဲ့ဗီဒီယိုပဲပေါ့နော်အခုဘွေးနေမျိုးစင်းလည်းပြောပြီပေါ့နော်ဒါကတရုတ်ပြည်ကဟိုကဒီမင်းအွန်လိုင်းကို warning ပေးထားတယ်ဆိုတဲ့အကြောင်းပေါ့နော်တော်တော်လေးစိတ်ဝင်စားဖို့ကောင်းလာပြီနော်ဒီမူပြီးတဲ့အကြာသတင်းပေါ့မြေပြင်မှာတော့အတိအကျဒီသတင်းတွေကတော့မရနိုင်ဘူးပေါ့လေတော်တော်မဖြစ်ဘူးလို့လည်းပြောလို့မရဘူးဘာကြောင့်လဲဆိုတော့ဒီ F1 စစ်တွေကိုထုတ်သုံးလာတယ်ဆိုတော့အနေထားတရုတ်ကဒေါ်လာရင်းနဲ့ဒေါ်လာတက်ဖွဲ့တွေပေါ်မှာတစုံတရာသူအတိမတ်ပြုမှုကိုခွင့်ပြုလိုက်လို့ဒီ F1 စစ်တွေထုတ်သုံးပြီးတော့လေရင်ဒစီပီဒစီပြစ်ချလာနိုင်တာဖြစ်တယ်နော်ဒီလိုမျိုးတန်တပန်ရေးဒီပလိုမစီရေးစီးရေးရေးနိုင်ငံဆက်ဆံမှုဒီလိုင်းရအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်ဘက်ကဒီလောက်ထိသူတို့ထုတ်လုပ်တဲ့လက်နက်တွေကိုဒေါ်လာရင်းဖွဲ့ကိုပေးလာတယ်ဒီတော့လေတိတာထင်ရှားတဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ရဲ့အင်မတန်မှပြောင်မြောက်တဲ့ဒီ strategically ပေါ့။ဘာပြောမြောက်တဲ့စစ်စင်ရေးစီးဆောင်ရွက်ချက်တွေကိုစက်တိုက်ဆိုပြီးဆောင်ရွက်လာနိုင်တဲ့အနေအထားကြီးကြီးများဖြစ်။နောက်ွယ်ကနေပြီးတော့စုံတရာသောအင်အားစုကပံ့ပိုးမှုဆောင်ရှောက်မှုမရှိဘဲတော့ဒီလောက်တော့မဖြစ်နိုင်ဘူးလို့ကျွန်တော်ယူဆတယ်။ဒီအဲ့ဒါတော့ဒီကျော်စိုးတို့ဒီကျော်မင်းတို့လည်းသူတို့ light ထဲမှာပြောတယ်ပေါ့နော်။ဟုတ်တယ်တရုတ်ကသူတို့တော့တရုတ်လို့တော့မပြောဘူးနော်။ဒါပေမဲ့ခုနောက်ပိုင်းမှာထုတ်ပြောပါမယ်နော်။တရုတ်တွေကဒီမြောက်သုံးဖော်ပေါ့နော်မြောက်ပိုင်းသုံးဖော်ညီနောင်ကိုအာသူတို့ထောက်ပံ့ထားတယ်တရုတ်တွေကထောက်ပံ့ထားတယ်လက်နက်တွေထောက်ပံ့ထားတယ်ဆိုတဲ့အကြောင်းပေါ့နော်သူတို့ကိုယ်တိုင်ကစပြောထားပြီပေါ့နော်မင်းအွန်လိုင်းရဲ့လက်ရှိခြေနေတိုင်းဆက်သွားရင်တရုတ်ကမျှော်လင့်ထားတဲ့တည်ငြိမ်အေဂျင့်သောအာ regional data ring တည်ငြိမ်အေဂျင့်မှုရလာနိုင်မှုမရှိဘူးဆိုတော့သူတိချာတည်သွားပြီဖြစ်တယ်ဆိုတော့သူ့ရဲ့ဂျိုးစီးပွားတွေနဲ့မင်းအွန်လိုင်းတို့နဲ့ဆက်ဆက်ထားတဲ့အရာတွေကိုလည်းတရုတ်ကချင့်တွဲအောင်မယ်အဲ့လိုဆက်သွားလို့လည်းမရနိုင်ဘူးအဲ့တော့တရုတ်ဘက်ကလည်းမြောက်လိုင်းနဲ့စိုးဝင်းတို့အုပ်စုကိုတစုံတရာထပ်ပေါက်အတွက်ပြည်လျာပြည်လျာချောင်းရှာဖို့ PR တို့ပေးထားဖို့ရပါတယ်။ဒါကြောင့်လေအခုဒီနာရီတိုက်လေလာနေပါ။အဲ့ဒါလေကြားရအောင်ဒီကြောင်းရပြောရင်တိုက်လေလာတယ်။အဲ့ဒီများချက်နော်။ရလာခုနကပြင်မယ်ဆိုတော့အကြမ်း။ဒီကိုချုံမရဘဲရတယ်ဆိုတော့ဒီကိုချုံမရဘူး။ဟုတ်ကဲ့ဗျာဟုတ်ကဲ့ဆိုစစ်တားကတော့တော်တော်ပြိုနေပြီပေါ့နော်။ဒီစစ်ကောင်းဆောင်လေးကြောင်းမှလည်းပြဿနာရှိနေပြီ။ကျွန်တော်ခုနကရက်ခိုင်ပါတော့အခုရက်ခိုင်မှလည်းလည်းချလာပါလေဖို့ခုချိုးတွေပါ။ဆိုတော့အခုအဲ့တော့ဗျာနောက်ဆုံးအနေနဲ့ဟိုနေမျိုးစင်ကအခုဒီဘဲပြောင်းမှုစီမံကိန်းလည်းစီယုံနေတယ်ဆိုတော့လက်ရှိတားထက်ရလူတွေကပြောချင်တယ်ပေါ့ဒီကိုပုံမလင်းလင်းပြောရရင်တော့ကျွန်တော်ရဲ့ဘဲပြောင်းရေးအစီအစဉ်ကဒီဘဲပြောင်းပြီးတော့ပူပေါင်းလာတဲ့ဆောင်ရွက်ချက်တစ်ခုတည်းတော့မဟုတ်ဘူးဗျာအခုလက်ရှိဆိုတော့ကျွန်တော်ပြောသွားတဲ့ထပ်ပေါက်တစ်ခုအတွက်ရုပ်နိုင်ငံကဒေတာတွင်းအာဆီယံနိုင်ငံကရောအမေရိကန်အပါဝင်ပေါ့အိန္ဒိယတွေအပါဝင်ကတော်လင့်လူလာနေတဲ့တင်းငင်အေးချမ်းမှုဟိုကိုရှေ့ရှုတဲ့နော်သူတို့ပိုင်မှုအ ਨੇ ဆုံးသောဖြည့်ရှင်းမှုတစ်ခုအတွက်ကို solution တစ်ခုအတွက်ကိုကျွန်တော်ကဂျားကန်တစ်ခုအနေနဲ့ချိတ်ဆက်ဖို့စုဖွဲ့တာဆူတဲ့အနေအထားမျိုးကိုကျွန်တော်ပို့ပြီးတော့ prefer ဖြစ်ပါတယ်နော်ကျွန်တော်ဆိုလိုတဲ့သဘောကပြောင်းနေဆိုတော့ like ကို G
ီယုံနေတူတော့ချိတ်ဆိုင်ချိတ်ဆိုင်မှာခင်ဗျားတို့ထိပ်ပိုင်းနေရဘာဖြစ်ချင်နေလဲဘာဖြစ်နေတယ်လဲဘာဖြစ်သွားနိုင်တယ်လို့သုံးသပ်ထားတယ်လဲအဲသူတို့ကျွန်တော်တီးခေါက်တယ်မင်းများကြည့်မယ်ဘာဖြစ်သွားနိုင်တယ်လို့သူတို့ဘလို့သုံးသပ်ထားတယ်လဲကြည့်လိုက်သူတို့ရဲ့ဒီဟိုအကဲဖြတ်နိုင်စွမ်းကိုကျွန်တော်တို့သိရှိပြီစီးရင်နိုင်ငံရဲ့အကဲဖြတ်နိုင်ကြတော့အဲဘာဖြစ်သွားနိုင်တယ်ဆိုတဲ့ပုံမှန်မူတည်ပြီးသူတို့ဘာဖြစ်ချင်တယ်သူတို့ဖြစ်ချင်တဲ့အပေါ်မှာကျွန်တော်တို့ကရောဖြစ်နိုင်တဲ့အတိုင်းအတာနဲ့ဘလို့ချိကပ်မလဲဒီထက်သာရောအ ਨੇ ဆုံးနဲ့ဒီအာနာလီဟာနဲ့ power vegan ဖြစ်ပြီးတော့နှုတ်နှစ်ဖက်နိုင်ငံစစ်တပ်ကောကျွန်တော်တို့တော်လိုင်းအင်အားစုမပြည်သူလူထုအတွက်ကောရုံးရင်းဆန်ခန်းကြမ်းချတဲ့တကယ်ကိုအာနာလီဟာနဲ့ကြီးဖြစ်မတော့ကျွန်တော်တို့ဘလို့ချိကပ်မလဲဆိုတဲ့ဟာတက်ကိုကျွန်တော်ကစုပွက်ပြင်ဆင်နေတယ်လို့အဓိကပြောရရင်တော့မှန်ပါလိမ့်မယ်ဒါကိုကျွန်တော်တူတူတိတ်တိတ်နဲ့တိတ်တိတ်ဆိတ်ဆိတ်ဆက်လက်ကြိုးစားတော့မှာဖြစ်ပါတယ်ခင်ဗျာဆက်တွေ့ပြီးတော့ကျွန်တော်တို့ကျောင်းတော်ဆင်းတွေအချင်းချင်းကျွန်တော်တို့ level 2တွေအချင်းချင်းဖြည့်ရှင်းနေရှိပါတယ် YouTube မိုင်မဲနေတဲ့မုံယိုနေတဲ့ဆင်ရိုင်းတကောင်တော်မှာဒီကိန်းလွတ်မထားပဲကျွန်တော်တို့ထင်းချောင်းနိုင်ပြတာပဲဒီလောက်အင်အားကြီးဆင်ရိုင်းကုန်တော်မှာမင်း online လို့ဟိုကျွန်တော်တို့ဒီစစ်တီစစ်သားတွေရဲ့အချိန်ရန်ထဲမှာတွာလာလုံနိုင်တဲ့လူတယောက်နော်ပြည်သူလူထုကတရားလုံးကမုံတီးရွှန်ရှာနေတဲ့လူတယောက်ကိုဒီတိုင်းကြီးလွတ်ထားပြီးအတိုင်းပြည်ပြတ်တဲ့ဆက်သွားမယ်လို့တော့သူတို့ကိုခွင့်ပေးမယ်မင်းအောင်လည်းတော့ဒီတိုင်းတော့လွတ်ထားသူတို့လွတ်ပေးထားလိမ့်မယ်တော့မဟုတ်ဘူးအခုကြားသိနေတဲ့သတင်းအရသူတို့ခုနောက်တစ်ခုဖြစ်နိုင်ရည်ရှိတယ်လို့ပြောလို့ရသလိုတော်လိုင်းအင်အားစုနဲ့ချိတ်ဆက်ပြီးတော့အတွင်းကူပြောင်းရေးအတွက်ကိုစ조사လာနိုင်ရည်ရှိတဲ့လက္ခဏာတွေလည်းကျွန်တော်မြင်ကြနေရတယ်အခုဒီအပိုင်းကျွန်တော်ကဂျားနေအင်အားစုဆိုတဲ့ခေါင်းဆောင်တွေနဲ့အခြေတင်ဆွေးနွေးပြီးတော့ဂျားနေအင်အားစုကနှစ်ဖက်စလုံးနဲ့ထိတွေ့မှုရှိတာကိုသူတို့တွေနဲ့ဆွေးနွေးပြီးရင်တော့ချိတ်ဆက်နိုင်တဲ့ကာလကဏ္ဍတစ်ခုဟို network တစ်ခုပေါ့ကိုရက်တစ်ခုပေါ့ပေါ့လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်အဲဆိုတော့ဒီ February 1ရက်မတိုင်ခင်သုံးတရားတော့အရွေးတစ်ခုကိုအတူတူဝိုင်းရွှေ့ပေးနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်။အဲ့အတွက်လည်းညောင်မြင်ကြီးကြီးနဲ့တင်းတင်းကား viewer တွေတတ်ထားတဲ့စစ်ဘိုလ်ချုပ်တွေစဉ်းစားနိုင်လိမ့်မယ်လို့ကျွန်တော်ကြံပြုချင်ပါတယ်။ကျေးဇူးတင်ပါတယ်။ကဲဒါလေးကတော့ဝေးနေမျိုးစင်းတဲ့ဒီ BNN သတင်းဌာန interview တွေဟာလေးပေါ့နော်။အထက်ကနေကျွန်တော်ကောင်းတော့ပြီးတင်ထားတာဖြစ်တယ်ပေါ့နော်။အဲ့တော့ပြောသွားတဲ့ဟာတော့ရမ်းများရနော်။အဲဘိုးနေမျိုးစံဒီနေ့မှာဖဲကောနောက်နေ့ဆိုလိုက်ကောင်ရောက်သွားတော့နော်သူတကယ်ပဲစ조사နေတာပေါ့နော်ဒေါ်လာရင်းအတွက်ဗတ်ပြောင်းစီမံကိန်းအတွက်ပေါ့နော်အဲ့တော့ဒီဘိုးဘီနေမျိုးစံပြောသလိုပဲပေါ့နော်အဓိက highlight ပေးသွားတာတော့ February 1ရက်နေ့မှာမတိုင်ခင်မှာထူးခြားမှုတွေရှိလိမ့်မယ်ပေါ့နော်အဲ့တော့ February 1ရက်နေ့ကတော့ဘာပြောလို့နော်ဘာမှထားတဲ့ကြေညာချက်တွေမရှိသေးပေမဲ့ပေါ့နော် February 1ရက်မှာတော်တော်လေးထူးခြားမယ်လို့တော့ယုံကြည်တယ်ဘာဖြစ်လဲဆိုတော့ February 1ရက်ဆိုတာကမျိုးတော်လည်းအသုံးလေးပြည်သွားတာဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီနေ့မှာတော်တော်လေးထူးခြားနေမယ်တော်တော်များများလည်းပြင်ဆင်နေတယ်ပေါ့နော်အမှဘွေးနေမျိုးစင်လည်းပြုတ်ထည့်ပြသွားရရှိတယ်အဲ့တော့တော်တော်ကြီးပွဲကြီးပွဲကောင်းတစ်ခုတော့လာလိမ့်မယ်ပေါ့နော်ဘာဖြစ်မလဲတော့မသိဘူးโอเคကျွန်တော်ရဲ့ BB Reaction Channel ကိုတည်ရှိပေးတဲ့သူရောက်ဆိုင်ကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်နော်ကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြတာပေါ့နော် God bless you